No, vale. Tenía jale, habla. Male, come dire, grazie, però, ma come ti c'è qui, c'è me, ma di vai, da. No, camorino, non c'è qui, ci vedete, non sa di me ne fuva, no, bene, sa di me ne vai, vale, c'è, ไล่ได้เดี๋ยวนี้เนี่ยหาเลยไม่ว่างหรอกสีตัดไล่ได้ตัวเว้ย ตัวนี้ส่วนเนี่ยอ๋อมุ้ยน่ะกระบ้าจ้อยีมุ้ยแน่นี่แหละกูมุ้ยมาเลยเปียโอเคคุณน่ะก็จะเนาะไก่น้าได้จะเนาะกูไรท่านน้าได้กูเลยกู
있잖아. 페라이 말해. 그냥 아리네. 그리고 자, 하라이 하리고 누나가 그냥 와르베 나리노 하리고 영리 빠져. 그래서 양 터져. 아니 영리 쏘래 가나. 그냥 아니 영리 쏘래. 你养的，爷爷爷不让看我，你养的出来的，啊，没钱，人生没钱 ，OK， 哎呀，我妈在那边弄来，姑娘，阿都啥嘞？毕业的了，在那，再来吧嘞，在那姑娘，就他那个毕业的，再来吧嘞，哈。ဖွင့်နေလေးတွေရလိုက်မယ်လို့ကျွန်တော်ထင်ပါတယ်ဗျာမယ်လေးမိကြည့်တာအာကြီးတော့မမြင်ရသေးဘူးအနဲ့နဲ့ရင်ကိုတအားကောင်းနေဒီခါနေတော့များသွားနေအမှားတော့မပြောနိုင်တော့ကဲကျက်ပြီးကျက်တော့မယ်ဆိုတော့ကျွန်တော်ပင်စိမ်းလေးပင်စိမ်းလေးကျွန်တော်ထည့်လိုက်ပါတယ်ဒါ channel က organic ပင်စိမ်းလေးပါဒါတော့ဘူနာကခူးထားတဲ့တင်မောသီးလေးတွေပါတင်မောသီးလေးကိုပြုတ်ထားပါတယ်ပြုတ်ထားပြီးလို့ချင်းဒီတင်မောသီးလေးတွေပြုတ်လာတာလေးနဲ့ခူးနာငပိကျက်လေးနဲ့တုတ်စရာလေးနဲ့တုတ်စားမယ်ဗျာโอเคကျွန်တော်ရဲ့ဒီနေ့နေ့လယ်စာလေးကတော့ရပါပြီ Okay ကျွန်တော်ရဲ့ကိုယ်တိုင်ဖန်းကခုကိုယ်တိုင်မွေးကိုယ်တိုင်ဖန်းကခုအပြီးအပြီးချက်ကလေးနဲ့ကျွန်တော်ရဲ့ဒါကခုနကခုလိုက်တဲ့တင်မော်သည်နော်တင်မော်သည်ဘေဘီတင်မော်သည်ပေါ့နော်ဘေဘီတင်မော်သည်လေးကตัวคาตะตะเลยมอดีเลยอะปิแจ็คเลยเนี่ยสาไปแล้วซวยโอ้ฮะๆๆๆสอยังก่อนกูจะได้เห็นกูก้าวเนี่ยมาเปล่าโหลดูอ่ะล่ะเปล่ามาเนาะอืมကောင်းမကောင်းလားကောင်းမကောင်းလားဒီလိုခွဲနေနဲ့ဟုတ်ပါဘူးခွာသီးလေးနဲ့တင်မောသီးဒီတင်မောသီးဘေဘီတင်မောသီးလေးတွေရတယ်အရင်ကောင်းတယ်နော်သူကကျန်ငါသီးတို့ကြောင်ရှာသီးတို့လိုမျိုးပဲခတ်တက်တက်ကလေးပဲညမ်းမိုက်ငါကငခုကိုယ်တိုင်မွေးငခုလက်လက်ဆက်ဆက်ကိုယ်တိုင်မွေးကိုယ်တိုင်ပါကျွန်တော်ရူဒီငါးနဲ့ပတ်သက်ပြီးတော့လှုပ်ဝက်ချက်တွေတခုကျွန်တော်ပြောပြအောင်ငခုလက်လှုပ်ဝက်ချက်တကယ်တမ်းကြားရအောင်နော်တခြားဘယ်သူမှတော့ပေါင်းမပြောနဲ့နော်ခြားလူတွေသိကုန်မယ်ခုနငါးကိုကျွန်တော်မြားလိုက်တယ်ဖမ်းလိုက်တယ်အတကယ်မဟုတ်ဘူးနော်အာကျွန်တော်မြားတာကိုသူများမြားပြီးသားငါးကိုငါများတိတ်နဲ့ချိန်လိုက်တယ်ကျွန်တော်ငားမြရင်လေတနေ့ကုန်မြားလို့နှစ်ကောင်မြားเนาะဒီမှာရှောင်းမပြောအောင်เนาะ